စားကောင်းတော့ကောင်းကြီးရတဲ့အခါမှာမိတ်ဆွေသင်္ကားများကိုတရိယာသမီးဆိုတဲ့အတိုင်းဒီအကွက်ကောင်းလေးတစ်ခွက်ရတဲ့မိတ်ဆွေသင်္ကားများကိုလက်ဆောင်လေးစားကောင်းတော့ကောင်းလေးဝေးပေးကြလို့ကလင်နာကိုဒါ3နှစ်စာ2024 2025 26ဒီ3နှစ်ကနေယူပြီးတော့ကျွန်တော်တို့ဒီ26 2024လေးယူမယ်25လေးယူမယ်26လေးဒီကနေပြီးတော့ဒီကိုပို့ခြင်းနဲ့25လေးဒီကိုပို့ခြင်းအဲ့တော့ဒီကွန်လေးကရှင်းပြလိုက်ရင်နော်ရှင်းတတ်တယ်ရှင်းအောင်လေးကြိုးစားဒီကွန်လေးမှာဘာထူးခြားချက်တွေ့နေလဲဆိုရင်ဒီဒုတိယပင်စုံမင်လေးတွေပေါ့363ကနေ6နှစ်9 363ကနေပြီးတော့မှဒီ963နော်369ကနေ963ဘယ်လိုဖြစ်လာလဲဒီဘက်ကကို2025ကဘယ်လိုကုလဲဒီ6335လေးပဲ3939ကုဘယ်လိုဖြစ်လာလဲဒီဘက်ကအပင်ငါကိုဘယ်လိုကုလဲနောက်တစ်ခါမှာဒီ48တက်ကနေပြီးတော့6တက်နဲ့ဒီ3ခုကိုပြပါဒီလိုဘယ်လိုဖြစ်လာလဲဒီဘက်ကပင်ဘယ်လိုကုလဲကျွန်တော်စဉ်းစားမိမြတ်နော်ချိုးပုဂ္ဂိုလ်များပါလေမူလေးတွေကျွန်တော်ယူထားကောင်းရင်ယူရမှာပေါ့ဗျာခိုးတယ်လို့တချို့လေးဟို line နေရှာရင်တော့ဘယ်လို credit ပေးရမှာမသိတော့တချို့ဟာလေးတွေယူထားပါတယ်နော်ဝန်ခံပါလေအဲချားပုဂ္ဂိုလ်များရဲ့ဉာဏ်နဲ့ကျွန်တော်နဲ့ကိုက်ပြီးတော့ဒါဒီတင်ပြပေးပါမယ်ကဲဟုတ်ပြီဗျာအဲ့တော့ဒီခွင်းဒီမှာ6393ရဲ့ break က9အဲ့ break 9ကဒီ3939မှာနောက်ပေါင်းခြင်းဖြစ်တွေ့ရပါတယ်6393ပေါင်းရင်9 3939မှာလည်းနောက်ပေါင်း9အဲ့ဒါဆိုရင်တကွင်းချော်လိုက်ရအောင်48တက်ကဟော3963က3963ဒီ3963ကနောက်ပေါင်း9ဒီမှာနော်ဒါကခုနကကြိုချမယ်တော့ဟုတ်ပြီ3963ကနေနောက်ပေါင်း3ပြီးလို့တကွင်းကြိုလိုက်မယ်6333ရတယ်တကွင်းကြိုမှာနောက်ပေါင်း9ပြီး break 9ကနောက်ပေါင်း9ဒီနောက်ထပ်6နှစ်6ကိုကြိုလိုက်မယ်ဒီ8တက်ကပေါင်းရင်တော့ဒီတကွင်းကိုကြိုမှာအပိတ်3ပေါ့နော်ဒီနှစ်ပေါင်းလိုက်တော့3ဟုတ်ပြီအဲ့တော့ဒီမှာဒီ8တရဲ့998ကိုကြိုလိုက်116လှည့်ရောက်နေတယ် break 8ဆိုရင်ဒါနောက်ပေါင်း8ဖြစ်ရနောက်ပေါင်း8နော်ဒီဟာတွေကဒါဒီကလင်နာအတိုင်းကိုကျွန်တော်ရှင်းစီနဲ့စီနာပါနော်ဒီစာရွက်ကလေးကိုချပြတော့တယ်ရရနော်စာရွက်ပေါ်ချပြတဲ့ခါမှာဒါ2024ကထွက်လာတယ်ဒါက2025ကထွက်ပြန်ကူဒီ2026ကထွက်ပြန်ကူဒီရှင်းကြည့်တဲ့အခါမှာဒါဆိုရှင်းသွား3963က2026မှာနောက်ပေါင်း3ဖြစ်ပြီနောက်ပေါင်း9ဖြစ်ပြီ break 9နောက်ပေါင်းဒီမှာလည်း break 9နောက်ပေါင်း9တကွင်းကြိုးပြီနော်ဒီမှာ break 2ဒီမှာ break 2ဒီမှာ break 6ဆိုတော့ကျွန်တော်တို့နောက်ပေါင်း8တို့ကျွန်တော်ယူဆနောက်ပေါင်း8
ဟုတ်ပြီအဲ့တော့ဒီဒါ2024ကနေပြီးတော့2026ကိုအလုပ်လုပ်ဖို့ပေါ့နော်2ဘင်းနဲ့3ဘင်းကိုအလုပ်လုပ်ဖို့ဒီ2025က2026ကိုဘယ်လိုကူတလဲကြည့်လိုက်ရင်2ဘင်း3ဘင်းမြောက်3ဘင်းမြောက်5ဘင်းမြောက်5ဘင်းမြောက်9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 ဘင်းမြောက်ကနေကူလို့ပေါ့နော်ဒီတိတော့ကျွန်တော်ဒါဆက်ပြီးတော့လုပ်သွားရမယ်လို့ထင်တယ်နော်ဒီကျွန်တော်7ဘင်းကြားတယ်နည်းနည်းလေးဒီမူတော့ကြံမှာပေါ့ဗျာနော်ပြည့်နေပြတ်သွားမှာမပြည့်သေးမူကြံနေတာစိတ်ချတော့ခုမှီသေးတယ်လို့ကျွန်တော်ယူဆအဲ့တော့ဘယ်လိုလုပ်လို့လဲဒီ2025ရဲ့3ဘင်းမြောက်နောက်ပေါင်းဒီ963လို့ပြည့်ပြီးပါနောက်ပေါင်းဒီပြည့်ပြီးအဲ့တော့ဒီမှာတပင်းကျော်တော့ဒီနောက်ပေါင်းကဟော3939လို့ပြည့်ပြီးဒီနောက်ပေါင်း9ကဟော6တစ်နေလို့ပြည့်ပြီးတာအဲ့လိုဆိုရင်39ပြထားတဲ့ကြောင့်ဒီ9ချိန်မြောက်ရဲ့ပြည့်တာ9လို့ပြောလို့ယူဆရင်ထိပ်စီးသည်1ထိပ်စီးသည်1ထိနောက်ပေါင်း8ထိနောက်ပေါင်း8ထိနောက်ပေါင်း8ဆိုတော့ဒါတို့လုတ်တတ်တော့ပါတိုးတော်တယ်နော်ကျွန်တော်မိတ်ဆွေများအားလုံးရှင်းအောင်ကျွန်တော်ခဏလေးတွေရေးပါမယ်ဘာလို့ဒီဒုညာဒီခေါ်ဒီနေရှော့ဒီဒုနာဒီလီဒီနာရှစ်ချင်တော့ဒုဒီချောရှစ်ချင်တော့နှစ်ဒီခွန်နောက်ပေါင်း10ဖြစ်ချင်တော့1ဒီစီနောက်ပေါင်း10ချင်တော့3ညဒီကိုတစ်ထိန်နဲ့နောက်ပေါင်း10ဒီ10ခွက်တစ်ဒုညာ10ဒီခွန်ဒီနှစ်6တစ်3 5ဒီ4တင်ငါတုံးတစ်6နှစ်တစ်ခွန်ဒီတစ်စစ်ဒုညာတစ်9လို့ဒါကျွန်တော်ဒီ10ခွက်ကိုယူပေးပါလေဒီ10ခွက်တည်းနဲ့ကျွန်တော်အသေးစိတ်ယူလိုက်တစ်ခွက်ထည့်ပဲဗျနော်ဒီလိုယူတစ်ခွက်ထည့်ဒါမဲ့တစ်ခွက်ထည့်ကျွန်တော်နော်ပေးဖို့ရတယ်နည်းနည်းလေးတော့နော်ချိန်ဆကဲဟုတ်ပြီအဲ့တော့ကျွန်တော်တို့မရှင်းပါကြလို့ပြန်စပါမယ်ဒါ2024ကထွက်ကနန်း9ပင်ဖြစ်ပါပြီထွက်ကနန်း9ပင်ဒါ2025မနစ်ကထွက်ကနန်း9ပင်ဖြစ်ပါပြီခုဒါ2026ကလည်းထွက်ကနန်း9ပင်ဖြစ်ပါပြီဒီထွက်ကနန်းတွေကိုယူပြီးတော့မှကျွန်တော်တို့ကဒီ2024ဒုတိယမြောက်အပင် break ဒီ2026ရဲ့နောက်ပေါင်းဖြစ်လာပို့ပါလေအဲ့လိုပဲ2024ရဲ့ break ဒီနော် break ဒီ3939လို့နောက်ပေါင်းလာပို့ပါလေ41ပေါင်းရင် break 3ဒီ6တစ်နှစ်မှာနောက်ပေါင်း3လို့အဲ့တော့လုံးမြင်မှန်ထားတဲ့ကြောင့်ဒီမှာကျွန်တော်တို့ဆက်ကစားမယ်116 break 8ဒီနောက်ပေါင်း8လို့ကျွန်တော်တို့ပို့ပါမယ်ဟုတ်ပြီနောက်ထပ်ကျွန်တော်တို့ကနောက်ပေါင်း8နဲ့နော်နောက်ပေါင်း8နဲ့ဆိုပြီးတော့နော်ဗရိတ်လေးရမလားကြည့်လိုက်တော့သူနဲ့က
ခွန်ပေါင်းရင်၄ဟာသူ့ရဲ့ပြိ963 4လို့လာပေါ့63ပေါင်းရင်9ကဒီမှာပြိအဲ့ဒီတော့ဒီမှာ9နှစ်ခွန်ပေါင်းရင်9ဒီမှာ6တစ်နှစ်ပြိ9လို့လာပို့ရင်ဒီမှာ3ည9လို့ပြထားတော့ဒီဟာပြိ9လို့ကျွန်တော်ယူဆလိုက်ပြီးခုနနောက်ပေါင်း8ကိုပြပြီးပြီဆိုတော့ရှိက1လာကပ်ပြီအဲ့1လာကပ်လိုက်မှာတော့ကျွန်တော်တို့ခဏ10ပဲနော်ထိတ်ဒီနောက်ပေါင်းရှိဒီ3ညရှိဒီခွန်ဒီနေ6ဒီ3တင်ငါ3 6နှစ်1ခွန်ဒီ1 7 3ည1 9 9ဒီစေကွယ်လေးတွေကန်ဆန်းထားကြပါဦးလို့ကျွန်တော်ရဲ့နော်ဒီဆွေတော်ရဲ့မိတ်ဆွေသမီးလေးများကိုတိုက်တွန်းပါတယ်ဒီထဲမှာကျွန်တော်နော်သဘောတူကြလို့ကျွန်တော်လည်းဒီမှာစိတ်ထဲမှာတော့ဖြတ်ပြီးနော်ရှိရရေးလည်းရေးမိပါလိမ့်မယ်ရှိမှကျွန်တော်တင်ထားတဲ့ပို့လေးတွေရှိပါအဲ့ပို့ထဲမှာလည်းအဲ့ဒီအဲ့တော့ဒီຢာလေးကိုစခွန်ဆက်ယူထားမယ်ဗျာနော်ဒါမဲ့လည်းကျွန်တော်ပြီးတော့လည်းဒီဟာဆင်းနဲ့စီစဉ်ပြီးတော့တင်ပေးမှာပါနော်စီစဉ်ပြီးဒါရှင်းပြချက်နားလေအောင်ဒီဆယ်ခွဲကိုယူမယ်ဗျာနော်ဒီ